လို့ရှိဥစွာနှုတ်ခွန်းဆက်ကာကွယ်ပြုရပါတယ်ကျွန်တော်ကတော့ရှမ်းပြည်နယ်တောင်ပိုင်းကလောမဲဆန္ဒနယ်မှာပြည်သူ့လွှတ်တော်ကိုယ်စားလှယ်ဒေါက်တာနန္ဒာလှမြင့်ဖြစ်ပါတယ်ဒီကနေ့ကျွန်တော်အနေနဲ့ပြည်ထောင်စုလွှတ်တော်စည်းဝေးမှာအကြံပြုတင်ပြဆွေးနွေးမှာကတော့ပြည်ထောင်စုအစိုးရအဖွဲ့ဖွဲ့စည်းရမှာစီပင်သာယာရေးဝန်ကြီးဌာနကိုထည့်သွင်းဖွဲ့စည်းဆောင်ရွက်တင်ပါကြောင်းဆွေးနွေးတင်ပြသွားမှာဖြစ်ပါတယ်ကျွန်တော်အနေဖြင့်2011ခုနှစ်ကနေ2016ခုနှစ်အထိကလောမြို့နယ်စီပင်သာယာရေးကော်မတီရဲ့ရွေးကောက်ခံဥက္ကဋ္ဌဖြစ်တာဝန်ယူဆောင်ရွက်ခဲ့ရတာဖြစ်တဲ့၎င်းတို့တုံများပေါ်မှာမူတည်ပြီးတော့မှအကြံပြုတင်ပြဆွေးနွေးသွားမှာဖြစ်ပါတယ်လေးစားအပ်ပါသောပြည်ထောင်စုလွှတ်တော်နိုင်ငံကြီးနှင့်ပြည်ထောင်စုလွှတ်တော်ကိုယ်စားလှယ်များခင်ဗျာ1993ခုနှစ်ဧပြီလ1ရက်နေ့မှာနိုင်ငံတော်ညီမှုပြည်ပြောင်းမှုတည်ဆောက်ရေးအဖွဲ့ဥပဒေအမှတ်9/93ဖြင့်စီပင်သာယာရေးဥပဒေကိုပြဋ္ဌာန်းခဲ့ပြီးပြည်ထောင်စုဝန်ကြီးဌာနရဲ့လက်အောက်မှာထည့်သွင်းပြီးတော့မှစီပင်သာယာရေးဦးစီးဌာနအဖြစ်ထားရှိဖွဲ့စည်းခဲ့တာဖြစ်ပါတယ်။ရင်းသူဖွဲ့စည်းရာမှာရန်ကုန်မြို့တော်နဲ့မန္တလေးမြို့တော်စီပင်သာယာရေးကော်မတီများမှလွဲပြီးကြံတိုင်းဒေသကြီးနဲ့ပြည်နယ်များမှာစီပင်သာယာရေးလုပ်ငန်းများဆောင်ရွက်ရန်နယ်နိမိတ်များပိုင်းခြားသတ်မှတ်ပြီးတော့စီပင်သာယာရေးအဖွဲ့များဖွဲ့စည်းဆောင်ရွက်ခဲ့တာဖြစ်ပါတယ်။စီပင်သာယာရေးအဖွဲ့များအနေနဲ့မြို့ပြဖွံ့ဖြိုးတိုးတက်ရေးနဲ့တန်ရှင်းသာယာလှပရေးမြို့နယ်လူထုကျန်းမာရေးနဲ့ဒီကောင်းရည်တန်ရရှိလုပ်ငန်းများကိုအဓိကဆောင်ရွက်ရတဲ့အဖွဲ့အစည်းဖြစ်ပါတယ်။တက်မတော်အစိုးရလက်ထက်မှာစီပင်သာယာရေးအဖွဲ့ကိုနေဆက်ဒေသနဲ့တိုင်းရင်းသားလူမျိုးများဖွံ့ဖြိုးတိုးတက်ရေးနဲ့စီပင်သာယာရေးဝန်ကြီးဌာနအဖြစ်ဖွဲ့စည်းပြီးဆောင်ရွက်ခဲ့တဲ့အတွက်၎င်းကာလမှာမြို့နယ်များအရှိန်အဟုန်နဲ့ဖွံ့ဖြိုးတိုးတက်လာတာကိုတွေ့ရှိရမှာဖြစ်ပါတယ်။2008ဖွဲ့စည်းပုံအခြေခံဥပဒေပုံမှန်188ဇယားနှင့်အပိုက်၈စီမံခန့်ခွဲရေးကဏ္ဍမှာစီပင်သာယာရေးအဖွဲ့များကိုထည့်သွင်းပြီးတိုင်းဒေသကြီးနှင့်ပြည်내အစိုးရများ၏စီမံခန့်ခွဲမှုအောက်ကိုထည့်သွင်းပြီးတော့မှလုပ်ငန်းများဆောင်ရွက်စေခဲ့ရမှာအခွန်အခနဲ့ဗဏ္ဍာငွေရရှိမှုပေါ်မူတည်ပြီးမြို့ပြဖွံ့ဖြိုးတိုးတက်ရေးလုပ်ငန်းများနဲ့တန်ရှင်းသာယာလှပရေးလုပ်ငန်းများလှုပ်ဆောင်မှာအခက်အခဲများစွာရှိခဲ့တာကိုတွေ့ရပါတယ်။မြို့တစ်မြို့တန်ရှင်းသာယာလှပရေးနဲ့ဖွံ့ဖြိုးတိုးတက်ရေးမှာစီပင်သာယာရေးအဖွဲ့တွေရဲ့စွမ်းဆောင်ရည်ပေါ်မှာမိတီလျက်ရှိပြီးစီပင်သာယာရေးလုပ်ငန်းများခါလည်းဒီနယ်နိမိတ်အတွင်းမှာနေထိုင်နေကြတဲ့ပြည်သူများထံကနေပြီးတော့မှရရှိတဲ့အခွန်တွေအကောက်တွေအခတွေပေါ်မှာမူတည်ပြီးတော့မှဆောင်ရွက်ရတဲ့လုပ်ငန်းဖြစ်ပါတယ်။ရရှိတဲ့ငွေပေါ်မှာငွေလုံးငွေရင်းအတွက်50%ဝန်ထမ်းလစာနဲ့အငြိမ်းစားဝန်ထမ်းတွေအတွက်ပင်စင်20%တာမန်အသုံးစရိတ်20%နဲ့စုဆောင်းငွေအဖြစ်10%ခွဲဝေဆောင်ရွက်ရတာဖြစ်တဲ့အတွက်အခွန်အခအကောက်ခံမှုများတဲ့မြို့နယ်တွေဟာဖွံ့ဖြိုးတိုးတက်လာပြီးတော့နေပါတဲ့မြို့နယ်တွေမှာတော့မြို့သာယာလှပရေးနဲ့ဖွံ့ဖြိုးတိုးတက်ရေးလုပ်ငန်းများကိုထိရောက်စွာဆောင်ရွက်နိုင်ခြင်းမရှိတာကိုတွေ့ရပါတယ်။ဒါ့အပြင်တိုင်းဒေသကြီးနဲ့ပြည်내အစိုးရအဖွဲ့ရဲ့ဗဏ္ဍာငွေခွဲရမှာလုံလောက်စွာရရှိမှုမရှိခြင်းဝန်ထမ်းဖွဲ့စည်းပုံအင်အားမလုံလောက်ခြင်းစာရင်းများအင်အားပြည့်စုံမှုမရှိခြင်းစီပင်သာယာရေးလုပ်ငန်းများလှုပ်ဆောင်နေမှာလိုအပ်တဲ့စီပင်သာယာရဲတပ်ဖွဲ့မရှိခြင်းစီပင်သာယာမြေတိုင်းပညာရှင်များမရှိခြင်းကြောင့်စီပင်သာယာနယ်နိမိတ်အတွင်းမှာမြို့ပြများရဲ့တန်ရှင်းသာယာလှပမှုနဲ့စနစ်တကျရှိမှုဟာနည်းပါးလာခဲ့ပါတယ်။တိုင်းဒေသကြီးနဲ့ပြည်내အစိုးရအဖွဲ့ရဲ့စီမံခန့်ခွဲမှုအောက်တွင်သာထားရှိတဲ့အဖွဲ့အစည်းဖြစ်တဲ့အတွက်ဝန်ထမ်းများအနေနဲ့လည်းလက်ရှိတိုင်းဒေသကြီးနဲ့ပြည်내များမှအပပြောင်းရွှေ့ခွင့်မရှိသဖြင့်ဝန်ထမ်းမိသားစုများအခက်အခဲဖြစ်ပေါ်ခဲ့ခြင်းတိုင်းဒေသကြီးနဲ့ပြည်내အလိုက်မြို့နယ်ဖွဲ့စည်းပုံအရယာတုခံထားတဲ့အတွက်ယာတုတိုးမှုနှိကွေးခြင်းကြောင့်ဝန်ထမ်းများ၏စိတ်နှပိုင်းဆိုင်ရာညှိနှိုင်းပေးနိုင်မှုအားနည်းလာခြင်းစီပင်သာယာဥပဒေရေးဆွဲရမှာလဲတိုင်းဒေသကြီးနဲ့ပြည်내အလိုက်ရေးဆွဲရခြင်းကြောင့်ပြည်မှုပြည်တံတူညီမှုမရှိခြင်းစတဲ့အားနည်းချက်များကိုလည်းလေ့လာတွေ့ရှိရပါတယ်။လက်ရှိအခြေအနေမှာလဲလက်နက်ကိုင်အကြမ်းဖက်များရဲ့အပြတ်မလုပ်ရတဲ့ကြောင့်ပျက်စီးသွားတဲ့စီပင်သာယာနယ်နိမိတ်ဖြစ်သတ်မှတ်ထားတဲ့မြို့များပြန်လည်တည်ဆောက်ဖို့လိုအပ်နေတာဖြစ်ပါတယ်။၎င်းတည်ဆောက်အောင်မှာသက်ဆိုင်ရာမြို့နယ်စီပင်သာယာအဖွဲ့များအနေနဲ့အခြားမြို့များနည်းတူပြန်လည်ဖွံ့ဖြိုးတိုးတက်လာဖို့အတွက်ဆောင်ရွက်တဲ့နေရာမှာဒေသနေပြည်သူများထံမှအခွန်အခအကောက်တွေနဲ့သာဆောင်ရွက်ရမယ်ဆိုရင်များစွာခက်ခဲရှိနိုင်ပါတယ်။ဒါကြောင့်ပြန်လည်တည်ဆောက်ရေးလုပ်ငန်းများကိုလုပ်ကိုင်ရပါကပြည်ထောင်စုအဆင့်အဖွဲ့အစည်းအဖြစ်ဆောင်ရွက်မှသာလျှင်ဒီမြို့ပြများဖွံ့ဖြိုးတိုးတက်ရေးကိုနိုင်ငံတော်အတွက်ပြန်လည်ဆောင်ရွက်နိုင်မှာဖြစ်ပါတယ်။လေးစားအပ်ပါသောပြည်ထောင်စုလွှတ်တော်နိုင်ငံကြီးနှင့်ပြည်ထောင်စုလွှတ်တော်ကိုယ်စားလှယ်များခင်ဗျာ။ဒါကြောင့်2008ဖွဲ့စည်းပုံအခြေခံဥပဒေပုံမှန်188ဇယားနှင့်အပိုက်၈စီမံခန့်ခွဲရေးကဏ္ဍတွင်ထည့်သွင်းထားတဲ့စီပင်သာယာရေးအဖွဲ့ကိုပြည်ထောင်စုအဆင့်အဖြစ်လွှတ်တော်တွင်ပြင်ဆင်ပြီးပြည်ထောင်စုအဆင့်အဖွဲ့အစည်းအဖြစ်
ဖွဲ့စည်းဆောင်ရွက်တင်ပါကြောင်းလေးစားစွာဖြင့်အကြံပြုတင်ပါအပ်ပါတယ်ခင်ဗျာအားလုံးကျေးဇူးတင်ပါတယ်